တင်ဆက်ပေးမယ့်အားကစားသတင်းကတော့ဂါရဘေးကိုလာစာတုံးမြင်ပေးပြီးစာချုပ်သစ်ချုပ်ဆိုဖို့စီစဉ်နေတဲ့စပါတင်ဆိုတဲ့သတင်းမှဖြစ်ပါတယ်။စပါတင်ဟာဥရောပထိပ်သီးအသင်းနဲ့စိတ်ဝင်စားညခံနေရတယ်။သူတို့အသင်းရဲ့တောင်ပံကစားသမားဂါရဘေးကိုတနည်းလာစာပေါင်းရှစ်တန်းနဲ့နှစ်ရှည်သတန်းတို့စာချုပ်ချုပ်ဆိုဖို့စီစဉ်နေတယ်လို့သိရပါတယ်။ဂါရဘေးဟာအခုနှစ်ရာသီမှာစပါတင်တွင်ဂိုး20ထိသွင်းယူပေးရတာဖြစ်ပြီးသူကစပါတင်မှာတပတ်လောက်ကပေါင်း9000ကျွဲသာရရှိနေရကအခုကစပါတင်ကလာစာ2စာထိတုံးမြင်ပေးပြီးစာချုပ်ချုပ်ဆိုဖို့စီစဉ်နေတဲ့အတွက်တပတ်လောက်ကပေါင်းတသိန်းကျွဲထိရရှိမှာပဲဖြစ်ပါတယ်။အဲဒီအတွက်ကြောင့်2019အထိအသင်းနဲ့ဆက်ရှိနေမယ့်စာချုပ်သစ်တွေဘေးဟာပေါင်တန်40အထိရရှိမှာပဲဖြစ်ပါတယ်။စပါတင်ရဲ့ဥက္ကဋ္ဌပြည်သူဒန်နီယယ်လေဗိုင်းကဂါရဘေးကိုပေါင်တန်60လောက်နဲ့မှမကန့်လန့်မှုဆိုရင်စိတ်ဝင်စားမှာမဟုတ်ဘူးလို့ပြောကြားလိုက်ပါတယ်။အခုလက်ရှိချိန်မှာတော့ဂါရဘေးကိုဥရောပထိပ်သီးသင်းတွေဖြစ်တဲ့ Real, Barcelona, Chelsea, Man City, Bayern Munich တို့ကခေါ်ယူဖို့စိတ်ဝင်စားနေတယ်လို့သတင်းထွက်ပေါ်နေကြောင်းသိရပါတယ်ခင်ဗျာ။